အလုံးမဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ basic pentesting နဲ့ပတ်သက်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်ဒီ basic pentesting မှာဘာတွေလေ့လာရမှာလဲဆိုတော့ကျွန်တော်တို့ view hook တိုက်တာတွေပါမယ်အဲ cracking တွေပါမယ် enumeration နဲ့ privilege escalation တွေပါဝင်မှာဖြစ်ပါတယ်ဒါမလို့တော့အဲဒီမှာ mm reset ထွက်လာပြီเนาะဓမ္မဆိုရင်ကျွန်တော်တို့ port idea သိကြတယ်လုံးဝပွင့်နေတာတော့ဘာကြောင့်လဲဆိုတော့သူကကြတော့ head and တိုင်အောင်ဒီ side gain နေတာဆိုတော့ဒီကောင် port idea လုံးအောင်သိကြရတယ်ပွင့်နေဒီ ip လေးထည့်ໄວ້လိုက်ရအောင် corruption fee ပေါ့ဒါဆိုရင်အလောက်ကောင်းလာရင်အဲဒီမှာသူရက်ဆက်တွေပေါ်လာမှာဟုတ်ပြီအဲ့တော့ကျွန်တော်တို့ hook account ကိုစွဲကြည့်နိုင်မှာဆိုရင်သူရဲ့ user name ဒီကြမ်းနဲ့ပတ်သက်ပြီးမယ်ဒီမှာအဲကျနော် group တွေတွေ့မယ်နော်အဆမ်ရဲ့ group တွေတွေ့မယ်အဲပြချင်တော့ဒီမှာ innovation user အဲဒီမှာ value layer ရှိတယ်ဆိုတော့ user screen နဲ့ gen ဆိုတာရှိရတာ local user နှစ်ခုရှိလို့ Okay ဒါဆိုဒီမှာကြည်လိုက်အဲ username ကပါလေကျနော် gen ဖြစ်သွားပြီ login user တွေက gen gen ပေါ့အဲဆော့ကကြတော့အာမန်တို့နော်ဒီ RS ကိုဖွင့်ကြည့်လိုက်ပါဆိုရင်အဲဒီမှာသူ key တွေရှိအကိခရ အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ visit pandastin နဲ့ပတ်သက်ပြီးတော့တင်ပြပေးမှဖြစ်ပါတယ်ဒီ visit pandastin မှာဘာတွေလေ့လာရအောင်လဲဆိုတော့ကျွန်တော် view foot တိုက်တာတွေပါမယ်အဲ cracking တွေပါမယ် illumination နဲ့ private escalation တွေပါဝင်มาဖြစ်ပါတယ်အဲ့ဒီအရာတွေအကုန်လုံးကိုကျွန်တော်ကပြဖို့အတွက်ทรยามီက visit pandastin room ကိုသုံးပြီးတော့တင်ပြပေးပါ့မယ်ပေါ့နော်အဲ့ဒီ room မှာဆိုရင်ခုနကတည်းကကျွန်တော်ပြောပြခဲ့တဲ့ topic တွေအကုန်လုံးပါတယ်ပေါ့နော်အဲ့ဒီ room ကကောင်းကောင်းမွန်မွန်ဖြည့်နိုင်နေတဲ့ဆိုရင်အဲ့ဒီအရာတွေအကုန်လုံးလေ့လာပြီးတာ ဖြစ်မယ်ပေါ့နော်ကျွန်တော်တို့က look in มาละซ้ําปะวัวจะรออเซมไปกูอะละจังดีทรัยมีกะรวนเล่ကိုเราต้มပြီးတော့ตင်ญาပြပါมั้ยโอเคဒါဆိုရင်တော့ကျွန်တော်တို့ทรัยมีက basic pentesting ကိုစပြီးတော့ဖြည့်じゃမယ်ပေါ့နော်โอเคကျွန်တော်ဒီမှာ basic pentesting sorry ဒီทรัยมีတွေဝင်လာရင်ဒီတိုင်းမြင်ရပါမယ်ပေါ့နော်တကယ်လို့မိတ်ဆွေอ่ะกูมาစပြီးทรัยมีကိုต้มเจนတယ်ဘာမှမသိသေးသူဆိုရင်ကျွန်တော်တင်ナーတဲ့ video တစ်ပုဒ်ရှိရေပေါ့နော်အဲ့ video အရင်ဆုံးကြောက်ကြည်ပြပေါ့ทรัยมีမှာဘာတွေလုပ်လို့ရလဲဘာတွေလေ့လာလို့ရလဲပေါ့နော်โอเคအဲ့တော့ကျွန်တော်တို့ basic pentesting ကိုရှာမယ်ဆိုရင်ဒီမှာ land เนี่ยကိုနှိပ်လိုက် အပိညာဆက်နေရာမှာကျတို့ဒီမှာ basic pantest ဆိုပြီးရှင်းလို့ရတယ်။ခွေခေါင်းတော့ကျွန်တော်အရှိမပေါ်နေရသူကအာ reset landing sorry reset run နေပေါ်နေရဗောနော်။အာ B A S I C B E S I C B N T S D basic pantest လို့ရိုက်လိုက်ရင်အဲဒီမှာကျတို့ basic pantest ဆင်းဆိုတာပေါ်လာလိမ့်မယ်ဗောနော်။အဲ့သူရဲ့ level ကတော့ကျတို့ easy ဗောနော်။ Okay အဲ့ဒီမှာကျတို့ဘာလို့လေ့လာလို့ရမှာလဲဝင်ကြည့်လိုက်မယ်။အာဝင်ကြည့်လိုက်မယ်ဆိုတော့ဒီမှာသူတင်ပေးထားတဲ့ video လေးရှိတယ်ဗောနော်။ဒီဟာကြည့်ကြည့်ရင်ရရတယ်။ အဲဒီမှာကျတို့ test 1မှာကျတို့ test ကကြာတော့ဒီမှာ sorry test ကကြာတော့ဒီမှာဒါပဲပါတယ်။ငါသူ့အောက်မှာကျတို့အဖြေတွေနဲ့ sorry မေးခွန်းတွေပါတယ်အဖြေဖြေရမယ်ဗောနော။ Okay အဲ့တော့ကျတို့ဒီမှာဆိုရင်သူ့ရဲ့ဒီမှာ topic တွေရှိတယ်။ဒီ row မှာကျတို့ဘာ၄လေ့လာရမှာလဲဆိုတဲ့ topic တွေရှိတယ်ဗောနော။အဲဒီမှာကျတို့ before ပါမယ်, hack cracking ပါမယ်, servlet immunization ပါမယ်ပြီးကြရင်ကျတို့ linen immunization ပါမှာဖြစ်တယ်ဗောနော။တကယ်လို့ဒါကျွန်တော်တို့ကဒီထဲကမေးခွန်းတွေအကုန်လုံးဖြေနိုင်နေဆိုရင်ဒီအပိုင်းအကုန်လုံးကို အာအခြေခံအနေနဲ့လေ့လာပြီးတာဖြစ်တယ်ဗောနော်။โอเคအဲ့တော့ကျွန်တော်တို့အာ D-run ကိုကျွန်တော်တို့ဖြည့်မယ်ဆိုရင်ကြောက်ဒီမှာ start machine ဆိုတာကိုနှိပ်ပေးဖို့လိုအပ်တယ်ဗောနော်။အဲ့တော့ start machine နှိပ်လိုက်ရင်အာ IP တစ်ခုကြရလာမယ်။ကျွန်တော်တို့ IP ရမှတက်စတင်လုပ်လို့ရပါမယ်လी။ကျွန်တော်တို့ local မှာကျွန်တော်တို့ထားပါတော့ကျွန်တော်တို့ matter supply တို့ဗောန့အာဆန်းတဲ့ခါကြရင်လေသူ့ရဲ့ IP ရှိတယ်။အဲ့ IP ကိုကျွန်တော်တို့ကတက်စတင်လောက်ရတယ်ဗောနော်။အာဒီ try အမိမှာလည်းအဲ့လိုမျိုး IP လေးတစ်ခုရဖို့အတွက် start machine ဆိုတာကိုနှိပ်လိုက်ရင်သူက IP ကြရလာမယ်ဗောနော်။ IP ကြရဖို့အတွက် အဲသူကအာ1 uh, are, uh, minute ဆောက်ရတယ်။ Okay เนาะ။ဟောဒီကဒီမှာ IP address အဲကြာရလိမ့်မယ်ကျတို့เนาะပြီးတော့သူကဟိုမှာ expire ကျတို့56 minute ရတယ်တကယ်လို့ကိုကအချိန်မလောက်ဘူးဆိုရင်မှာ at sorry ဒီမှာ at 1 hour သွားရှိတယ်ဗောနောအဲ့ဒီ hour 1အောက်နှိပ်လိုက်ရင်သူရအချိန်ထပ်တုံးမယ်တကယ်လို့ကိုကတဏိုင်နဲ့မပြီးနိုင်ဘူးဆိုရင်ဒီမှာ at 1 hour ထပ်နှိပ်ဗောနောခုနှုတ်ဆိုကျဖြေနေနေဒီ run ကအာပြီးွားတဲ့ခါကျရင်နည်းနည်းလေးတော့အာရုံနောက်တာဗောနော Okay အဲ့တေ okay, ာ <sh arp est ories> ့ကျွန်တော်တို့က D-room ကိုကျွန်တော်တို့ဒီ TryMe Lab တွေကိုအဆက်ရရဖို့ဆိုရင်ဒီ IP ကိုကျွန်တော်တို့အဆက်ပြရဖို့ဆိုရင်ဒီ IP နဲ့ဘယ်လိုပြရမလဲကျွန်တော် contact ဖြတ်ဖို့ဆိုရင်ဗောနော်အဲကျွန်တော်တို့က VPN ခုတုံးွေးဖို့လိုရတယ်ခါလေဒီကောင်နဲ့ contact contact သွားလောက်လို့မရဘူး access မရဘူးဗောနော်ဒီ TryMe Lab တွေကို Okay ဒီမှာကျွန်တော်ပြမယ်ဒါလေးကိုကျွန်တော် copy ကူးလိုက်မယ် copy ကူးရအောင်ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ same kali machine နေဗောနော် ကျွန်တော်ကာလီလင်းနဲ့တုံတာတယ်။ Okay အဲ့ဒီဟာနဲ့ကျော်ဒီမှာကြည့်ပင်းလောက်ကြည်လိုက်။ခုနကတော့ IP နဲ့ connection ရှိပြနေကြည်လိုက်။ပင်းမမိဘူး။ပင်းမမိတော့ကျော်တို့ကဒီ IP ကိုကျော်တို့ဘာမှလောက်လုမရအောင်ကျော်တို့စကန်နာလည်းပါဘာမှသွားလုမရအောင်။နောက်ဒီမှာကျော်တို့ပင်းမမမိလား။အဲ့တော့เนาะပင်းမမိဘူးเนาะအဲ့လိုတစ်ခါလည်းသွားပြီတော့ testin လောက်လုမရအောင်အလဲမှာကျွန်တော်တို့ open VPN နဲ့တုံမိဖို့လိုအပ်တယ်ဗောနော်။တကယ်လို့ open VPN မတုံချင်းသူရဲ့ attack port တွေပါ ᱛ ုံနေရအဲ့ဒါတွေကတိတ်မတုံချင်းဘူးကျွန်တော် open VPN နဲ့ပဲတုံမယ်။ဒီမှာဆိုရင်ပင်းမမိဘူး။ပင်းမမိတော့ကျော်တို့ဘာမှလောက်လုမရအောင်။ ကျတော့အဲ့ဒီ IP ကိုကျွန်တော်တို့အမတ်နဲ့စကန်မယ်ပေါ့အမတ်နဲ့စကန်တဲ့ခါကျရင်လေအတူကစကန်လို့ရမှာမဟုတ်ဘူး 1.34. အာ33မှာဆုံးလဲသူရက်ကပြမှာမဟုတ်ဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ connection ကမရှိဘူးဖြစ်နေတာပေါ့နော်။ဒီမှာကြီးစကန်လို့မရဘူးဖြစ်နေ။ Okay เนาะအဲ့တော့ကျွန်တော်တို့ကဘာလုတ်မလဲဆိုတော့နော်ပေါ့တွေကပိတ်နေတယ်လို့ပြနေတယ်။အဲ့တော့ကျွန်တော်တို့ဘာလုတ်မလဲဆိုတော့ Open VPN တုံးပြီးပို့လိုရတယ်နော်။ Open VPN ကိုတုံးမှုဆိုရင်ကျွန်တော်တို့ကအာဒီမှာ Okay ဒီမှာထွက်လိုက်မယ်။ နော်ခုနကအရွန်ကတူတူသွားနေပြီเนาะအဲ့တော့ကျွန်တော်တို့ VPN သုံးမယ်ဆိုရင်ကြိုးဒီမှာကြည့် data လေးမှာတို့လာ access ဆိုတဲ့နေရာလေးရှိတယ် access ဆိုတဲ့နေရာလေးကိုသွားနှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်ဒီမှာကြည့်ကျွန်တော်တို့ကဒီမှာ try admin เนี่ยကျွန်တော် contact မဖြစ်သေးဘူးအဲ့လိုမျိုး contact မဖြစ်တဲ့အခါကျတော့ testing လုပ်လို့မရဘူးဖြစ်နေရပါဘောเนาะအဲ့တော့ဒီမှာ config file လေးတစ်ဖိုင် download လို့ရတယ်ဒီဘက်တောင်းလာမှာပါဘောเนาะအကူကဘယ် VPN သုံးပါလဲဘောနသူ့ပဲဆာဘာတွေရေးလို့ရရတယ်ဘောနအကူသုံးတဲ့ server ကိုရေးလိုက်ပြီးကြာရင်ဒီမှာ download my configuration file so ဆ no uh, so okay. so, ိ e ုပြီးနှိမ့်လိုက်တဲ့ခါကျရင်ကိုယ့်ရဲ့ user name နဲ့ပတ်သက်ပြီးတော့အဲအဲ configuration file ရဲ့တခုကြာလာလိမ့်မယ်ပေါ့နော်ကျွန်တော်ကတော့ down meter ရှိတယ် down meter ရှိတယ်ဆိုတော့ကျွန်တော် DOW download DO download ထဲဝင်လိုက်မယ် L ခေါ်လိုက်အဲဒီမှာကျေတို့ master brain.ovpn ဆိုတာရှိတယ်အဲ့ဒီဟာကိုကျွန်တော် run လိုက်မယ် sudo အမ open ဖြစ်ပြပါ master okay shine per 1 2 3အဲဒါဆိုရင်ဒီမှာ open vpn နဲ့ ကွန်တက်ဖြစ်သွားတယ်အဲ့လိုမျိုးကွန်တက်ဖြစ်မှခုနကဟာကိုအဆက်ဆက်ရမှာဒါမှပြန်ပြီးတော့ refresh လုပ်လာဒါမှဆိုရင်ကျတို့ကွန်တက်ဖြစ်သွားတယ်အဲ့လိုမျိုးကွန်တက်ဖြစ်မှတာလဲခုနကတော့ကျွန်တော်တို့ basic pandas ကိုဖြည့်လို့ရမှာရပြီ ya ကျတို့သွားဆန်းကြည့်မယ်ဘာလို့လိုအပ်သေးလဲဗော음အားဒီမှာအားဒီကျွန်တော်တို့ခုနခုနတုန်းကကျွန်တော်တို့ဒီမှာ pin ထုတ်ထားတဲ့ဟာကိုပြန်ဆန်းကြည့်လိုက်မယ် လေတီးနေမှာထင်လားသွားစကြရနော်ပင်းလုတ်ထားတယ်အဲ့ဒီမှာအဲ့ဓမ္မဆောင်ကျတို့အာပင်းမိွားရေဟုတ်တယ်နော်အဲ့လုံမှာကျတို့ကအစဉ်ပြေးတယ်အဲ့တော့ကျတို့ဘာမှမလုတ်ခင်ကျတို့ IP address တစ်ခုရပြီဆိုတော့အဲ့ IP address ကိုပထမဆုံးလုတ်ကမဲ့အစင်ဟာကျတို့စကန်လုတ်ဖို့လိုအပ်တယ်ဗောနော်ကျတို့ဘာမှမစဉ်းစားခင်အဲ့ IP address ကိုကျတို့ MAC နဲ့ဒါစကန်တားလိုက်အမ် MAC မှာအမ် MAC ကျတို့ service version ကြီးမဲ့ဆိုတော့ MAC test sv သူရဲ့ IP က 10.10. နဲ <mile> okay. ့တုံညာ၄ .33 โอเคအန္တာဒါဆိုရင်ဒီမှာအ MN နဲ့စကန်နှားလိုက်ပါဘောနော် MN စကန်နှားလိုက်ရင်ကျွန်တော် reset တွေထွက်လာပြီမြင်ခဏလုံးလောက်ဆိုကျွန်တော်စကန်လုံးမရဘူးဘောနော်ပြင်းမရတော့မရဘူးဖြစ်နေတာဘောနော်ဒါဆိုရင်ကျွန်တော် connect ဖြစ်သွားပြီသူစကန်နိုင်ပြီပြရရင်ကျွန်တော် reset တစ်ခုရလာမယ်ပြရရင်ဘာတွေရလဲအဲ့ reset ကိုကျွန်တော်ကြည့်မယ်ဟုတ်ပြီလောလောဆယ်ကျွန်တော်ဒီမှာဗာမီကောနေပါလေပေါ့တစ်ချက်တော့ကြည့်ကြည့်အောင်โอเคအဲဒီမှာကျွန်တော်မေကောကဒီမှာဘောနော်အကျွန်တော်အကောင့်မဖြစ်ပြောက်အကောင့်မဖြစ်ပြောက်နည်းနည်းနမူနာလေးပဲပြမယ် အဲအကုန်မဖြေပြဘူးအဲတကယ်လို့သိကျင်နေဆိုရင်ကျုပ်နောက်တော့ပတ်2ခွဲ့ပြပေးမယ်ဒီမှာအရင်ရှိရှေးသွားရင်မကောင်းဘူးဘောနော်ကျုပ်ပတ်1ပတ်2သွားမယ် round တစ်ခုကိုကျုပ်တို့ပတ်နှစ်ခွလောက်တော့သွားမယ်ဘောနော်โอเคအဲ့ဒါဆိုရင်ကျုပ်တို့ဒီမှာဖြေပြမဲ့ဟာကအပေါ်ဆုံးနဲ့အောက်ဆုံးကိုကျုပ်တို့မဖြေပြဘူးအလယ်ဟာတွေဖြေပြမယ်အဲ့ဒီမှာဟော you uh user view fusion five username and password တဲ့အဲ့ဒီမှာအဲ့ဒါကျတော့ဘာမှဖြေပြရမလို့ကျုပ် complete complete လောက်လာအမ်ပြီးကြရင်အမဖြေရမဲ့ဟာကဘာလဲဆိုတော့ဒီမှာ hide the name or hidden hidden diary အဲဆင်းနေတာဒီ on the web server ပဲဒီ web server ထဲမှာ hidden ဖြစ်နေတဲ့ diary တွေကို तू ရှာခိုင်းနေဗောနောအဲ့တော့ဒီကောင်က port 80ပွင့်နေမှာတေကြွားဝိုင်းဗောနောဘာကြောင့်လဲဆိုတော့ तू web server မှာ hidden diary တွေရှာခိုင်းတာဆိုတော့ port 80ပွင့်နေမှာလုံးဝကိုတေကြရဲအဲ့တော့ကျွန်တော်တို့ကဒီ IP ကို port 80ပွင့်နေတယ်ဆိုတော့ခေါ်ကြည့်လိုက်မှဒီ IP နဲ့ဗာကြလာမလဲဗောဟွန်းဒီမှာလည်းသူရဲ့ web ပြကြလာတယ်ဗောနော तू ကအလီ ပထမအောင်ဆုံးမိကုန်းကအဲ့ဒီ web page မှာရှိနေတယ် head directory ကိုရှာခိုင်းနေတယ်။ head directory ဆိုတာဘာလို့ဘယ်လိုမျိုးလဲဆိုတော့တီနောက်မှာကျွန်တော်တို့က ma admin admin ရှိလာပေါ့သွားရှာတယ်။ admin မရှိဘူး not found ဖြစ်နေတယ်။အဲ့တော့ကျွန်တော်နောက်တစ်ခါနောက်တစ်ခါပါရှာကြည့်လဲပေါ့နော်။ pss ရှိလာ။ဒီလိုမျိုးတစ်ခုချင်းစီရိုက်ရှာတာပေါ့။အဲ့လိုမျိုးတစ်ခုချင်းစီရိုက်ရှာတဲ့ခါကျကျွန်တော်တို့အချိန်အများကြီးကြာတယ်ပေါ့နော်။အဲ့ဒါကြောင့်ကျွန်တော်တို့ရှာမယ့် file လေးကိုကျွန်တော်တို့အနောက်မှာရှာမယ့် name တွေကိုကျွန်တော်စုရလိုက်မယ် file တစ်ခုနဲ့ပြကြရင်ဒီမှာ tool လေးတစ်ခုနဲ့ view for တိုက်ကြည့်မယ်ပေါ့နော်။ အဲ့ဒါကြောင့်မလို့ကျတို့ကဒီမှာပထမအောင်ဆုံးလိလာမင်ဟာကပါလဲကျတို့ဖြူဖို့စင်းပါတော့ဒီဟာလေးကလွှဲတယ်အဲ့ဒါကြောင့်ကျွန်တော်ဆမ်းမပြောက်ဘူးပေါ့ကိုဆန်းကြည့်လို့ရတယ်အဲတူးကကျတော့ဘာတော့မလဲဆိုတော့တူလေးပြထားတယ်ပေါ့နော်ဒီမှာဟင်းနဲ့ခေါ်ကြည့်လိုက်ရင်ဒီမှာအာ DIR SAS နဲ့ DIR BSTAR ဆိုတာရှိတယ်ပေါ့နော်အဲ့ဒီနှစ်ခုကိုကိုကိုကြိုက်တာတုံးလိုက်ရတယ်ကျွန်တော် recommend ပေးချင်တာ DIR SAS ကိုသုံးမယ်ပေါ့နော်အမှားကျွန်တော်တော့မပြောက်ဘူးကျွန်တော်ပြပေးမယ်အနေချင်းကျွန်တော်ပြပေးမယ်ပေါ့နော် S E S E A R C H task key ဆုပ်ပြီးရှားလိုက်ရင် git hub task key ဆုပ်ပြီးရှားလိုက်တယ်မှာသူ့ရဲ့အမှအရေးတိုးရှင်မကိုအဆင့်ပြည်တာကိုထောင်းပြီးတော့တုံးလိုက်ပါတော့ဟုတ်ပြီကျတော့အဲ့ဆိုရင်ကျတော့တိုးရပြီပြချင်ရင်ကျတော့ view four type file ရောဘလိုမျိုးရှားမှာလဲပေါ့နော်အဲ့လိုမျိုး directory ကိုဆူလာတဲ့ file ပေါ့ directory ဟဲ့တဲ့ directory ကဘလိုမျိုး name နေဖြစ်နိုင်လဲပေါ့နော်အဲ့လိုမျိုးဆူလာတဲ့ဟာကကျတော့ကျွန်တော် c o m o n .dtd လို့ရှားလိုက် common http ဆိုရင်အဒီမှာပြည့် diary ဖြစ်နိုင်ကြရှိတဲ့ diary name တွေကိုဆွထားတဲ့ file ဥပမာထားပါလေခုနကတည်းကကျွန်တော် admin နဲ့ user ဆမ်း admin နဲ့ pss ဆ <im> ိုတာဆမ်းပြီးွားဒီနောက်မှာအဲ့လိုအဲ့လိုမျိုးဒီအနောက်မှာဖြစ်နိုင်ကြရှိတဲ့ name တွေကိုဆွပေးထားတာဗောနောဒီကောင်တွေကကြတော့အဲ့ဒီဟာလေးကိုကျွန်တော် copy ကူးမယ် file to file လောက်ပြီးတော့ကျွန်တော်ပြဖို့တိုက်လို့ရပြီဒီမှာဆိုရင်အဲ့ဒါပြည့်နိုင်ကြရှိတဲ့ဟာလေးဗော common conf co n conf ဗောနောအဲ့ထက်မှာကျွန်တော်ဒီ web server ထဲမှာဗားတွေရှိလဲဗောဒါတွေရှိမလားဗောတိုက်ချာကြည့်တာဗောဟုတ်ပြီနော်အဲ့တော့ common http ကိုတုံးပြီးတော့ရှားကြည့်ပါ အဲတကယ်လို့လုံးဝမလုပ်တတ်ဘူးဆိုရင်เนาะကျွန်တော်ကိုလာမေးလို့ရတယ်။အဲ့တော့ဒီမှာဗီဒီယိုအရင်ရှိမှမလို့အဲ့ဒါကြီးမပြချင်း हूं ။ကျွန်တော်နည်းနည်းအာပြလို့ကောင်းတာလေးပြမယ်ပေါ့နော်။ Okay F24 ကတော့နည်းနည်းလွယ်လေးလွယ်လို့เนาะကိုယ့်ဟာကိုယ်ဆန်းကြည့်လိုက်။ဒါမှဟိုခက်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 မပါဘူးပေါ့နော်။အထောက်ပါတော့ကျွန်တော်နည်းနည်းလေးမိတ်ဆက်ပေးလိုက်မယ်။တချို့လူကဘာမှမသိမှာဆိုလို့။အဲ့ခုနကတော့ကျွန်တော်တိုးကိုဒေါင်းမီးပြီပဲထား။အာကျွန်တော်ဒေါင်းရတယ်ပေါ့နော်။ CD TWN down CD TWN ဆီ download ထဲကို download လိုက် ကျွန်တော်တို့ကတော့ down meter ah cdir cdir ကအမှားစားသွားရှိတယ် ls ခေါ်ကြည့်လိုက်ရင်အဲ့တွေ့တယ်မှာ python နဲ့ရေးရတာရှိတယ်ပေါ့နော်အဲ့တော့ဒီကောင်တော့တုံးမယ်ဆိုရင် pyw t show on py pyw t ဟော pyw t show on python ဒီမှာကျွန်တော်တို့တော့တုံးမီတာ command ရှိတယ် python 3ရိုက်လိုက်တယ်ဒီကောင်ကအမှား pyw နဲ့သုံးလာဆိုတော့ဒီကောင် python နဲ့ရေးရတာလေအဲ့တော့ကျုပ် python 3ဆိုပြီးရိုက်လိုက်တယ်ပြီးကြရင်တွေ့ရတော့နေခေါ်တယ် dash u သူကကြတော့ဘာလဲဆိုတော့ QR ဘောနော်ကျတော့ target URL ထည့်ပေးရ target URL ကခုနကတည်းကကျွန်တော်တို့ try me က webp เนาะအားထည့်ရမယ်ပြီးကြရင် d w သုံးရမယ့် option နှစ်ခုပဲရှိတယ် d u နဲ့ d w နဲ့ d u အနောက်မှာကျတော့ target user name ထည့်မယ်ပြီးကြရင် d w အနောက်မှာကြတော့ကျတော့ view4 type မြေ file location ထည့်လိုက်မယ်ဘောနော်ကျွန်တော်တို့ကဒီမှာတော့ w u. နဲ့ဆန်းရတယ်ဘောဒါမှမဟုတ် w u ရဲ့မှာ w u နဲ့ဆန်းရတယ်ဘောနော် w u နဲ့ဆိုတော့ကျတော့အရန်ကြာမှာဘောနော်အဲ့ဒါကြောင့်ကျွန်တော်ကဒီမှာမဆန်းပြရတော့ဘူးเนาะကိုယ့်ဟာကိုယ်ပဲ စမ်းကြည့်ကြမယ်ပေါ့နော်အဲ့ဒါဆိုရင်အဲသူ့မဲ့ရှိလာပေါ့အရှိရင်သူ့ရဲ့ဟင်းတဲ့တိုင်ယာထူရွှေ့ထွက်လာနိုင်မယ်အဲ့ဒီထွက်လာတဲ့တိုင်ယာထူကိုခုနကတော့ဒီ answer box မှာဒီ answer box မှာဖြည့်ပေးလိုက်အောင်မယ်ဒါဆိုရင်ကျွန်တော်ပထမမီးခုံတစ်ခုပြီးသွားပြီ Okay နော်အဲ့ဒါဆိုရင်သူ့ဒီမှာဟင်းနေလဲပြီးတာလေ၃ကိုအဆင့်ပြီးရတူတုံးလေးရ Okay ဒါဆိုရင်ကျွန်တော်ပထမမီးခုံကိုနားလည်ပြီးဖြည့်ဖို့ဖြီးနည်းလဲသိပြီးကိုယ့်အကူစမ်းကြည့်ကြမယ်ပေါ့နော် Okay နောက်နောက်ထပ်နောက်တစ်ခုမီးခုံကကြာတော့ why the user name why the password be user name မျိုးနဲ့ password လေး share မှာကျွန်တော်လည်းမသိဘူးအဲ့တော့ဒီမှာသူဟင့်လေးပေးထားတယ်ဟင့်လေးမှာကြောက်သူကကြောက် SMB ကနေ share ပါတယ်เนาะအဲ့တော့ကျွန်တော်တို့ SMB enumeration ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ user name တွေကိုကျွန်တော်တို့ share မှာအလောတော့စေကျွန်တော်တို့ခုနကတော့အဲဒါပိတ်လိုက်တော့မယ်ဒါမလိုတော့ဒါမလိုတော့အဲ့ဒီမှာ MR reset ထွက်လာပြီเนาะဒီမှာဆိုရင်ကျွန်တော်တို့ port ID ကတိတ်ကြရလုံးဝပွင့်နေဘာကြောင့်လဲဆိုတော့သူကကြောက် hidden တိုင်အောင်တွေ့ share ခိုင်းတာဆိုတော့ဒီကောင် port ID ကလုံးဝအုတ်တိတ်ကြရလဲပွင့်နေ ပြန်ကြရင်ကျွန်တော်တို့ဒီမှာအာ SMB SMB လေးပွင့်တယ်။ဒါကြောင့်လဲဆိုတော့သူ့ရဲ့မေးခွန်းမှာပါတယ်ဒီကောင်ကအာဒီမှာလေသူ့ရဲ့ user name ကိုဘယ်ကနေယူရအောင်လဲဆိုတော့ SMB ကနေယူရအောင်။အဲ့တော့ SMB SMB လေးပွင့်တယ်။ SMB ကပေါက်နှစ်ခုတွားတယ်ဗောနော်ဒီမှာသူ့ရဲ့ default port 2ခုတွားတယ်။အဲ့တော့ SMB လေးပွင့်မှရမှာဒါကလည်းမပွင့်ရင်ကျွန်တော်ဆန်းလို့မရဘူးပေါ့နော်။အဲ့ပွင့်မှရမှာပြန်ကြရင်ကျွန်တော်တို့နောက်ထပ်ဘာပွင့်သေးလဲဆိုတော့ SSH ပါပွင့်နေတယ်။နော်။အဲ့ပြီးတော့အဲ့ SSH เนี่ยဘာလောက်လို့ရမှာလဲဗောတစ်ချက်ကြည့်ကြည့်ရအောင်။လောလောဆယ်ကျွန်တော်တို့က user name ကိုရှာမှာဆိုတော့ဒီ SMB ကိုအရေးဆုံးစမ်းကြည့်ကြရအောင်နော် SMB Immunization ကိုစမ်းဖို့ဆိုရင်ဒီ Kali မှာ default barrier ဖျားရတယ် ENF ကို Linux ဆိုရတယ်စမ်းလို့ရရအောင်နော်ပြီးကြရင်ကျတို့အနောက်မှာ testing လုပ်မဲ့ IP ထည့်ပေးလိုက်ရအောင်မယ့်ဒီ IP လေးပေါ့နော်ဒီ IP လေးထည့်ပေးလိုက်ရအောင်မယ့် constructor fee ပေါ့အဲဒါဆိုရင်မအကောက်လိုက်ရင်အဲမာတွေ့ရ reset ဒီပေါ်ရအောင်မယ်ဒါသူ့ရဲ့ SMB Immunization ပေါ့နော် SMB ဆိုတာ server massive block လို့ခေါ်တယ် အဲ့ဒီဟာတွေရတော့ကျွန်တော်အသေးစိတ်လိုက်ပြောပြလို့မရတော့ကိုယ့်အကူရှာပြီးတော့ဖတ်ကြမယ်။ SMB ဆိုတော့ဘာလဲ။ဘာမှသုံးတာလဲ။အကောကိုလိုက်ရှာဖတ်ပါတော့။ကျွန်တော်ဒီမှာဖြေပြရုံပဲဖြေပြတာဆိုတော့အဲတကယ်လို့နားမညံ့ရင်လည်းအဲ့ဒီအသေးစိတ်တွေပေါ့နော်။ကျွန်တော်ဝမ်းမဖြေပြခင်အဲရောင်းနေပတ်သက်တဲ့ဒီ theory knowledge တွေတတ်တတ်ဗီဒီယိုတပုဒ်လောက်လုံနေပေါ့နော်။ဒါကြတော့ဖြေပြရတဲ့ဟာဆိုတော့အကုန်လိုက်ရှင်းပြဖို့အဆင်မပြေဘူး။ဟုတ်ဒီမှာဆိုရင်ကျွန်တော် target ကအဲဒီမှာသူ DIP ပေါ့နော်။ try အများကတော့ IP ။ basic pentest ဝင် IP ကြရတယ်။ပြီးရင်သူရဲ့ဒီမှာ reset ကြီးပြရလိမ့်မယ်ပေါ့နော်။ ဒီ immunization လောက်တာကြာတယ်တော်တော်လေးကိုကြာလာခုနကလောမှာကျွန်တော်တို့ view 4လောက်တာထပ်တောင်ပို့ကြာတယ်အောင်ပထမဆုံးကြည့်တော့ diary sense လောက်တာထပ်တောင်ပို့ကြာတယ်ဗောနောအဲ့တော့ကျွန်တော်ကဒီမှာအကုန်လုံးအဲစောက်မနေတော့ကိုကျွန်တော်အရင်တော့ဆန်းရတဲ့ reset ရှိတယ်အဲ့ဒီ reset ကိုကျွန်တော်တို့သွားပြီးတော့ဖြန့်ကြည့်မယ်ဗောနောကျွန်တော်ကအရင်နေ့ကဆန်းတာမဟုတ်ဘူးဆိုရင်ကြာတဲ့ခါကျရင်ဗီဒီယိုအရှိကြီးဖြစ်နေမှာအကုန်လုံး live ສောင့်ສောင့်ဆိုလည်းအဆင်မပြေနိုင်ဘူးဗောနောအဲ့တော့ကျွန်တော်ဆန်းရတဲ့ reset ရှိတယ်ဆန်းရတဲ့ reset ကဟမ် နာရစက်က CD for basic pantest 4နေရာထည့်ထားရတယ်အဲဒီမှာ EMU1.TDT ဆိုတာရှိတယ်အဲ့ဒါကျွန်တော် output အနေနဲ့တင်လာတာဗောနော်အဲ့တော့အဲ့ဒါကိုကျွန်တော်ဖတ်ကြည့်လိုက်မယ် ENU1.TDT ဆိုဖတ်ကြည့်လိုက်ဒါဆိုရင်ကျွန်တော်ခုနကဒီမှာကြည့်ဒီဟာကြီးကဒီဟာကခုနက scan နဲ့ reset အတူတူပဲဒီမှာကြည့်လိုက် ENU4 link နဲ့ဒီမှာသူ့ရဲ့ IP ထည့်ထားတယ်ဒါမဲ့ဒါကတော့ခုနကဒီ basic pandas က IP မဟုတ်တော့ဘူး။ဒီ IP တော့မဟုတ်ဘူး။ကျွန်တော်တို့အရင်တော့ကစမ်းရတဲ့ IP ပေါ့နော်။အဲ့တော့ IP ကတော့ပြောင်းနေပုံသေတော့မရှိဘူးပေါ့နော်။ဒီလိုမျိုးလေးရိုက်ထည့်လိုက်နော်။ဒါဆိုသူရဲ့ reset တွေပေါ်လာလိမ့်မယ်။နောက် reset ကအတူတူပဲနော်။ကျွန်တော်ကဒီမှာ output အနေနဲ့စိတ်သိနေတာလို့နော်။ဒီဟာနဲ့တူတူပဲ။ကိုယ့်ဟာကိုကိုယ့်ဆက်မှဆိုကိုယ့်ဟာကို run ကြည့်ကျွန်တော်ကအချိန်ကြာမှဆိုလို့ပေါ့နော်။ဒီမှာတခါလဲစောင့်နေတော့ကျွန်တော်တိတ်နေတဲ့ reset ကိုတခါလဲဖြန့်ပြပလိုက်တာ။နော်အဲ့တော့ဒီမှာဆိုဒီ IP ကြာလာမယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ host account ကိုဆွဲကြည့်လိုက်မယ်ဆိုရင်သူရဲ့ user name ပတ်သက်တာရှိမယ်။ ဒီ जाने ပတ်သက်တာရှိမယ်ဒီမှာအဲကျန်တော့ group တွေတွေ့မယ်နော် SMB group တွေတွေ့မယ်အဲပြချင်တော့ဒီမှာ immunization user အဲဒီမှာ ba user တွေရှိတယ်ဆိုတော့ user k နဲ့ chan ဆိုတာရှိရတာ local user နှစ်ခုရှိတယ် user တော့တိတိကျွန်တော်တို့က password မသိသေးဘူးပေါ့နော်ထားလိုက်တော့ကျွန်တော်တို့ကသူ့ user ပဲမေးတာဆိုတော့ကျန်တော့ user ကိုတဲ့မယ် k နဲ့ chan ရှိတယ်အဲ့တော့ဒီမှာထည့်ကြည့်မယ်ပေါ့နော် k နဲ့ chan ဆိုတော့နောက်တစ်ခု user လဲသူ့ရဲ့ name ခုတစ်ခုမှာလဲဒီမှာ write the name of the other user လဲသူ့ရဲ့ user name နှစ်ခွပါတော့အပောင်းနှစ်ခုမှာ user name နှစ်ခုဖြည့်ပေးလိုက်ပါတော့ဘယ်ဟာအချန်လဲဘရား key လဲသွားအကွက်အကွက်ဆန်းကျင်တိပါတယ် Okay ဒါဆိုကြောက်ဒီမှာခြေချကြည့်လိုက်မှာအ key အ key ဖြည့်မှာနော် key မဟုတ်လား key key ဆိုရင်ဒီမှာမှန်လားဗော Okay မဟုတ်အဲ့တော့ဒီကောင်ချန်ချန်ချန်အားဒါဆိုဒီမှာမှန်အောင်ရေးပေးကောနော်မှန်အောင်အဲ့တော့ဒီအကွက်ကောင် key ဖြည့်မှာ key အောင်ဖြည့်တယ် key နော်အဲ key ဆိုရင်မှန်ဝိုင်း Okay အဲ့တော့ကြောက်မေခေါနှစ်ခုဖြည့်ပေးပါ พี่จายเนี่ยเจ้าทุกกะเอ้ออ้าไปบ่าแล้วเจ้าดิอินมูเนชั่นဆိုတာบ่เล่าล่าว่าเลยดิ तू ပြောတယ် ટોપ ิกမှာဒီဟာอินมูเนชั่นပေါ့လက်နေอินมูเนชั่นပေါ့โอเคเนาะพี่จายเจ้า private escalation ရှင်းအောင်มั้ยဒီနောက်ဆုံးอ่ะအောက်ကកောင် private escalation ပေါ့เนาะโอเคအဲ့ဒါဆိုတော့เจ้าတို့မျိုးနှစ်ခုပြီးွား哎ဒါဆိုရင်เจ้าတို့ဒီမှာနောက်တစ်ခုထပ်ဆန်းじゃမယ် find the password password ပါတယ်เจ้า User name ရပြီ User name ရเจ้า password မသိတယ်အဲ့တော့เจ้า password ထက်ရှာပို့တယ် password ထက်ရှာပို့လို့ယင်အာသူက အာပေါသုံးခိုင်းမလဲဆိုတော့ဟိုက်ဒရာဆိုတဲ့တူသုံးခိုင်းတယ်နော်ဟိုက်ဒရာဆိုတဲ့တူကိုသုံးကြမှာပြန်ရောနောက်တစ်မိခုံးတစ်ခုပါ weather a web service to uh do you use the web server ဒီ server ဒ uh, ီ server uh, မှ iu, ာတဲ့ကျတို့ sorry ဒီ server မှာကျတို့ web service တွေကိုသုံးလို့ရရလေပေါ့ညာပေါ့โอเค Hence ကြည်လိုက်တဲ့အခါကြာရင် command line utility အယူ remote asset အ uh, remote asset ဆိုကျွန်တော်တို့ ဒီမှာမှာပွင့်နေတဲ့နေရာ remote access ရတာဘယ်ကောင်ရှိမလဲခုနကတော့ကျွန်တော် MR reset ထဲမှာလी MR reset ကခုနကဒီထဲမှာပဲထက်တယ် MR reset ကိုခုနကကျွန်တော်ဖြတ်လိုက်တာတဲ့နဲအဒီမှာ MR reset မှာ MR reset မှာ remote access လောက်လို့ရရတဲ့ကောင်ဆိုတကူပဲရှိမလဲ access ပဲရှိမလဲညနေကောင်နေရ remote access ဒီမဟုတ်အဲ့တော့အဲ့မိကုန်းရဲ့အဖြစ်က SSH ပေါ့နော်ဒီမှာ อะ Das echt. นะดาะะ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 ะ hydra ကိုသုံးပြီးတော့ကျတို့ password cracking လုပ်ကြည့်ကြမယ်။ Kali Linux နဲ့မှာ hydra ကပါပီးသား။ဘာမှ down เสียရမလိုဘူး။အော်။ Okay ။အဲကျတို့ hydra ကိုသုံးကြည့်မယ်။ h t r h i t r e h i t r i hydra @ touch h တဲ့အဲ့ဒိသူ hydra သုံးတဲ့ပုံလေးဒီမှာလာပြထားတယ်ဗောနော်။ hydra သုံးမယ်ဆိုရင် net@user ပေါ့။ဒါတော့ user ပေါ့။ကျနော်တို့ password ရှာမှာဆိုတော့ဒီ app တစ်ချောင်းတော့သုံးရအောင်။ user name ကတိပြတယ် user name ကပါတယ်ကျတို့ဂျန်ဆိုတဲ့ဟာတိတာတယ် password ကမတိဘူးအဲ့တော့သူအနောက်မှာကျတို့เอ่อ previous time မှာ password file ထည့်မှပြီးကြာအနောက်မှာကျတို့ဒီမှာသူရဲ့ IP address တခုထည့်လိုက်မှာဘောနော်သူက베서ပင်းနဲ့တွောင်းနေရလဲပေါ့နော်ကျွန်တော်တို့ access နဲ့ဆိုတော့ဒီ FTV နေရာမှာ SSH ပေါ့โอเคအဲ့တော့ကျတို့တစ်ချက်စမ်းကြည့်ပေပေါ့နော် h y d r a h i d r a အာပြီးကြာရင်ကျတို့ that l ဒီမှာတော့ဒါရုပ်အလွတ်ချက်ဆာမလုံးတော့တိအပေါ်မှာကြည့်ရုံမတအပြန် user ကဗားလဲဆိုတော့ကျတို့ဂျန် ကြည့်ကြရင် dad p option ကပြီးကြရင်ကျတို့ကဒီဒီကျတို့ရဲ့ file เนี่ยကိုကျတို့ညှုံမရမှာကျတို့ဒီ location အိမ်မှာကျတော်ကထားရတယ်ပေါ့ဒီ basic patterns one เนี่ยဒီ wall u.dtd မှာထားရတယ်ပြီးကြရင်ကျတို့ service ကကြာတော့ကျတို့ ssn နဲ့သွာမယ်အနောက်မှာအဲဒီ ip မှာဟုတ်တော့ဦး 10.10. ဘလောက်လဲ204.33 okay 204.33အဲဆိုရင်ကျွန်တော်ဒီမှာအနက်ခေါက်လိုက်မယ် အော် Okay ဒါဆိုဒီမှာသူ attack လုပ်နေပြီဒါလေးကမြန်မှန်းထင်တယ်ကျွန်တော် virtual box မှာဆိုတော့ပုံမှန်တက်ဒီကောင်တွေကပို့နှီးတယ်ကို့ရဲ့ဟို session result တွေကိုအကောင်လုံးယူမတုံးဘူးဘောနော်တော် virtual box မှာဆိုတော့ပို့ပြီးတော့နှီးရပေါ့ဟုတ်ပြီနော်ဒီ area ရဲ့ reset ကလည်းကျွန်တော်ရှိတယ်ဒီ area ရဲ့ reset ကိုလည်းကျွန်တော်တင်ထားတယ်ဒါလည်းကျွန်တော်ကြာတယ်အဲ့လိုမျိုး view full လုပ်တဲ့ဟာတွေကကြာတယ်ဗောနော် socket performance ပေါ်လေမူတည်တယ်ဆက်ကမကောင်းဘူးဆိုရင်ပို့ပြီးတော့တော့မှ ဘာဖြစ်သေးလဲအဓိကကျတော့ graphic ကောင်းကောင်းလေးရှိနေပို့ကောင်းတာပေါ့မှာတော့ကြာတယ်နော်တွေ့လားအားချမ်းမလို့ကျွန်တော်ကဒီမှာအစုံကြီးစောက်နေတာကိုကျွန်တော်တိတ်နေတဲ့ reset တစ်ခုရှိမယ် hydra နဲ့တိတ်နေတဲ့ reset တစ်ခုရှိမှာအဲ့ဒီ reset ကိုပဲကျွန်တော်သွားပြီးတော့ဖြွင့်ကြည့်ကြမယ်ပေါ့နော်တကယ်တမ်းကတော့ကိုဆန်းနေဆိုတော့ကျွန်တော်တို့လည်း line မလုံနဲ့နော်အဖြစ်ရကျင်နေဆိုရင်အစုံကြီးဆန်းတော့ကျွန်တော်ကဒီမှာကြာမှာစုလို့ဒီကောင်းအောင်အစုံကြီးမပြအောင်ကျွန်တော် control စီနှိပ်လိုက်မှကြာရဲအဲ့တော့အာဒီမှာကျွန်တော်တိတ်နေလိုက်တဲ့ဟာလေးရှိတယ်ဒီမှာ hydra lot 80ဆိုတာရှိတယ်အဲ့လားလေးကိုကျွန်တော်ဖတ်ကြည့်လိုက်မယ် ISO ID I hardware DHT အဲဒါဆိုရင်ခုနကတော့ကျွန်တော်တို့ဒီမှာဒီ reset ပေါ့เนาะဒီ reset ကိုကျွန်တော်တို့သိမ်းတာနော်ဒီ reset ကိုကျွန်တော်တို့သိမ်းတာဒီမှာဆိုရင်ကျွန်တော်အစုံညီမဆန်းကြီးနော်ဒီမှာဆိုတော့ဒီ API reset ကဒီမှာကျွန်တော်တို့ဖိုင်ကျွန်တော်သိမ်းတာပါနော် API စံကြာဆိုလို့โอเคဒါဆိုဒီမှာကြည့်လိုက်အာ user name ကပါလေကျွန်တော်ဂျန်ဖြစ်သွားပြီ login user name က jn chan ပေါ့ password ကကြတော့အာ amantho နော် base base နေလေဆိုတော့ကျွန်တော် ssa နဲ့တွားနေပါဘောเนาะ ssa okay ဒါဆိုကျွန်တော် user name ရပြီ ပါဆော့ရပြီအဲ့တော့ကျတို့ဘာလို့ကြိမိမယ် SSAG နဲ့ကျတို့ဝင်ကြည့်ကြမှာပေါ့သူက SSAG ပြွင့်နေတော့ဒီကောင်က SSAG ဖြစ်နေတယ်ဖြစ်နေတာမဟုတ်ဖြစ်ကိုဖြစ်တာဟုတ်ပြီနော်အဲ့တော့ SSAG နဲ့ဝင်ကြည့်ကြမှာအဲ့တော့ကျတို့ SSAG ရဒီမှာကျတို့သမ်းမီတာဟာတော့ရှိတယ်ဒီကောင်က IP ကမတူတော့ 10.10. ဘလောက်တော့အဲ 10.10. ဘလောက်တော့ 10.10. 24 33 okay 20 24 33 okay ဝင်ကြည့်လိုက်မယ်အာ SSAG နဲ့ ဟုတ်လို့ရပြီ yes အ password ဒီဂျန်ရဲ့ password ဂျန် password ကဘာလဲ armando a r m a n d o အဲ့ဒါဆက်နေဝင်ကြည့်လိုက်မယ် a r m a n d o ရလာဝင်ကြည့်လိုက်မယ်အဲဒါဆိုရင်ရတယ်ကျော်အခုဆိုရင်ဖျောက်ရွားပြီလေကျော်ဒီမှာအဲကျော်ဆက်နေဝင်လိုက်တာသူကဂျန်ရဲ့ဂျန်ရဲ့ user account နဲ့ရောက်သွားပြီဗောနော် okay အဲ့တော့ဒီမှာဆိုရင်ကျော်ဆက်နေကြည့်လိုက်ရင်ဆက်နေဘာမှမပေါ်ကျော် ls -a လေးကြီးလိုက်မယ် အဲ့တော့ဒီမှာကျတို့အဲ less a less has တွေပါမယ်။အာကျတို့က CD တွေကိုတွਾကြည့်မယ်။ CD တွေကဟောင်းထဲမှာ user 2ယောက်ရှိလေပေါ့။ဟောင်းထဲမှာ account ခ oji လိုက်ရင် user 2ယောက်ရှိရဲ့ဂျန်နဲ့ကိနေ။ခုနကတော့ကျွန်တော်တို့ illumination လုပ်ခဲ့တဲ့အချိန်မှာ user 2ယောက်ရှိတယ်ဗျာ။အဲ့တော့ကျတို့ဒီမှာအဖြေလေးတွਾဖြေလိုက်အောင်မယ်။အာ white the password နေရာမှာ ar ar m a n d o r m a n d o ဟုတ်လားယောက်သမက်။အာဒါဆိုရင်အဖြေရောက်မှန်သွားပြီပေါ့။ โอเคอะโซจื้อเราเอาซงอะเพียะตะขุเว่ชีเหรอไฟด์เดอะไฟนอลพาสเวิร์ดยูออฟไลน์เดอะไฟนอลพาสเวิร์ดบาเลยอะไฟนอลพาสเวิร์ดมะลางไงตัวอ่ะตัวอ่ะดีเมโกะหันๆๆป้ายบาเลยเจอดิมาดีดิปีวาอีဆိုရင်ดิมาตัวอ่ะซ่าဖက်ခိုင်းเลยอินมิ రే เตเดอะแมชินทูဖ ାଇ ด์เดอะ వె တာ ప్రైవేట్ ఎస్కలేషన్ ဒါဆိုရင် ప్రైవేట్ ఎస్కలేషన్ စယူဗောเนาะဟွိုက်เดอะ네임 ఆఫ్ ద အာသာ user အာသာ user ရရှူဖောင်းလာနောက်ထပ်ကျော်တို့ user အာသာ user ဘာလဲဗောအာသာ user ခေါင်းကေလीခေါင်းကောင်းလာကျော်တို့တွေ့ကေအာသာ user ကေဟုတ်ပြီဒီကေဗောเนาะအဲ့ဆိုရင်နေ မင်းရလာတဲ့ဒီ key ရနေပြီတော့ what can you do with this information ဒီရလာတဲ့ key ရနေပြီနောက်တော့ဘာတွေထပ်ထုတ်လို့ရသေးလဲလေနေတာအာသူရမေးလာတာကတော့အနောက်ဆုံးအဖြေကတော့ find the final password final password မေးတယ်။အဲ့ဒါအဲ့ဒါဆိုတော့ကျွန်တော်တို့နောက်ဆုံးအတွားရှာမယ့်កောင်ပါဒီកောင်တွေပဲစာရင်ဒီအပေါ်ပိုင်းနဲ့မဆိုင်တော့ဒီ key နဲ့ပဲစာရင်တော့ပေါ့သူကမိကုန်းကနှစ်ပိုင်းလေးကျော်ဒီမှာဆိုရင်စဖတ်တဲ့နေရာပါတယ်ပြရအောင်မာသူကမိကုန်းနေပါတယ်။နောက်ပြじゃရင် ဒီမှာကျတို့ final password လေးထည့်ပေးရမယ်အဲ့တော့ကျွန်တော်တို့ခုနကတုန်းကဒီဂျန်တော့ရလာပြီဂျန်ရဲ့အထဲကတော့ရောက်တယ်အဲ့တော့ကျတို့ cd ဆိုပြီးတော့ k လဲကိုသွားကြည့်လိုက်မယ် k လဲကိုဝင်လို့ရလာ l ခေါ်ကြည့်လိုက်ရင် l ခေါ်ကြည့်လိုက်ရင်ရလာ okay ဒီမှာ k လဲကဒီ password.bat ကိုကျတို့ item ဖြန့်ကြည့်လိုက်အ item မအပြေပါဘူးဒါမဲ့ဒီမှာကြည့်ကျွန်တော်ဖြန့်ပြမယ်အာ cd cut cd cut ပြီး ASS.pas.bat ပတ်မရှင်းတဲ့တိုင်းဖြစ်နေဖြန့်ကြည့်လို့မရ အဲ့ဒီဒီ password ပဲထဲမှာဖြည့်ပါတယ်နော်ဒီထဲမှာဖြည့်ရမယ်ဖြည့်ပါတယ်အဲ့တော့ဒီဟာကိုကျွန်တော်တို့ဘယ်လိုမျိုးရအောင်လုပ်ရမှာလဲပေါ့နော်ဘယ်လိုမျိုးဖွင့်ဖတ်လို့ရအောင်ကိုဖွင့်ဖတ်လို့ရအောင်လုပ်ရမှာလဲပေါ့ကျွန်တော်ဒီမှာဆိုရင်ချင်းမယ်ဒီလိုဆိုတော့ကျွန်တော် root အဆက်ရနေတယ်ဆိုရင်ဒီကောင်ဖွင့်ကြည့်လို့ရတယ်အဲ့တော့ root အဆက်မရအောင်ကျွန်တော်တို့ ID ID ခေါ်ကြည့်လာရင်ကျွန်တော်တို့ရဲ့ user က normal user ကြီးဖြစ်နေရအဲ့တော့ကျွန်တော်တို့ root ရအောင်လှုပ်လို့ရတယ်ပေါ့နော်အဲ့လိုမျိုးတွားလို့ရတယ် အာသူရဲ့ဒီ twin hack မီမာတော့သူကဒီ private escalation အဲ့အတွက် secret တွေပါနေသူကတုံးပြလာတယ်ဗောနော်တကယ်တော့အဲ့ secret ကမသုံးရရတယ်မသုံးနဲ့လုလို့ရတယ်เนาะအဲ့တော့အဲ့ဒါလေးကိုအဲ့ quote ကိုစမ်းကြည့်မယ်เนาะအဲ့သူရဲ့ဒီမှာ ls ls -e sorry ls - o a ဆိုတော့ hidden file ကြီးတာဗောနော် all ဆိုတာမှာဆိုတော့ဒီ ss agent ကိုဝင်ကြည့်ပြီးတော့ ရဲ့ rsa key ကို cratter တွေပါပြီးပါတယ်ဗောနော rsa key ကို crat လိုက်ရင် password ရမယ်เนาะဒီ key ဆိုတဲ့ဟာတွေဝင်မှုတွက် ss ssa နဲ့ key ဆိုတဲ့ဟာတွေဝင်မှုတွက် password တစ်ခုရမယ်အဲ့ဒီ key ကို crat လိုင်းကျွန်တော်ပြပေးမယ်ကိုကငုံဖြည့်เนาะကျွန်တော်ဒါမပြဖြည့်ပုံဖြည့်နေပဲပြရတာအကုန်လုံးမပြတော့ LS .e မှာဆိုရင်ကျွန်တော်တို့ဘယ်ရောက်သွားလဲ ssa ဆိုတာရှိတယ်အဲ့အဲဒီ ssa ssa တဲကိုဝင်ကြည့်လိုက်မယ် cd ...ခံရနော်သူက ဟမ်အဆစေโอเคဒီမှာ LS ပြန်ခေါ်ကြည့်လိုက်မယ်နည်းနည်းတော့ delay ဖြစ်တယ်ဒီမှာကျတော့ ID RSA ရှိတယ်အဲ ID RSA ကို CD Cut ID ID RSA ကိုပြန်ခေါ်ကြည့်လိုက်မယ်ဆိုရင်အဲဒီမှာသူ key တွေရှိတယ် Akey crack เนาะ Akey crack လုပ်ရ Akey crack ရင်ကျတော့ဘာနဲ့ crack လုပ်ရလဲဆိုတော့ John the Ripper နဲ့ crack လုပ်ရတယ်သုံးမယ်ဆိုရင်အဲကျတော့ word you.txt ကိုပဲသုံးပြီး crack ကြည့်เนาะ အဖြစ်ထွက်ကျင်တယ်ထွက်မယ်မထွက်ကျင်လည်းမထွက်ဘူးကိုကကိုစမ်းကြည့်ဒါကျွန်တော် crack တယ်ဆိုတာမသိကြအောင်အချိန်နဲ့အရာရင်းအရန်ပြရတယ်เนาะကျွန်တော်အတွေ့အကြုံရအောင်လို့ကိုကကိုလောက်ခိုင်းတာဒီမှာပြရပြကိုယ့်ဘက်ကကျွန်တော် password file တစ်ခုတိဆောက်ပြီးတော့ crack ပြလိုက်ရင်တိတ်အရတာမရှိတော့အဲ့တော့ကိုကကိုဒီအောင် critical crack လိုက်ပြီးရင်ကျွန်တော် key key တဲ့ဟိုဝင်ရမဲ့ password ရပါလိမ့်မယ် password ရသွားတဲ့ခါကျရင်သူ့ရဲ့ user အကောင့်ထဲဖြစ်သွားပြီဆိုတော့ခုနကတော့ password တဲ့ဘက်ကိုဒီ key ကနေပြီးရသွားပြီးတော့ဖွင့်ကြည့်လို့ရပါမယ်ပေါ့เนาะလွယ်ပါတယ်ကိုကကိုလောက်ကြည့် ဘာမှတိုင်ပတ်မလဲဆိုတော့ကျတို့ SSA မတုံးမတုံးတက်တဲ့လူတွေနည်းနည်းတိုင်ပတ်လိမ့်မယ်เนาะဘာလို့ကြလူပြောတာလဲဆိုတော့ကျွန်တော်တို့ကဒီမှာကြည်ဒီကောင်ကြီးကစဉ်းစားကြည်နိုင်မှာဆိုရင်ဒီကောင်ကဒါဘာပာမရှင်မှမမြအောင်အဲ့တော့ကျွန်တော်တို့က D နေရာမှာကျတို့က JSON server မရှိဘူးကျွန်တော်တို့ဝင်သွားတဲ့ server ထဲမှာ JSON server ဆိုတဲ့ tool မရှိဘူး GPIO အရှန် JSON server မရှိဘူးကျတို့ cracking tool တွေမရှိဘူးအဲ့တော့အဲ့ကျွန်တော် APT install ထားပါတော့ APT install မရှိလို့ကျွန်တော်တို့က install မယ်ဗော install လည်းမရ JO HN တာပါတော့ကျတို့ JO HN တောင်ဟဲ့မရ။ဘာမဖြစ်လဲ။ဘာမဖြစ်နေတဲ့နိုင်းဖြစ်နေလဲ install လို့မရ။အဲ့တော့ကျွန်တော်တို့ကခုန key ကို corrupt ပို့အတွက် join server ပေါ်တောင်းရမယ်။ဒီမှာ join server မရှိဘူးတိုင်ပတ်ပြီ။အဲ့တော့ဘယ်လိုလုပ်မလဲ?ကျွန်တော်တို့ဒီမှာ main ဆက်မှာကျွန်တော်ရဲ့ call list နဲ့မှာက join server ပါရှိတယ်။ JO HN join ဆော့မှာ join server ပါရှိတယ်။ဒီကောက်မှာလာပြီးတော့တောင်းရမယ်။ ပြောစဉ်းစားကြည့်လိုက်မြင်ဆိုရင်ခုနတုန်းကဒီ craft file ကိုခုနတုန်းကဒီ craft file ကိုဒီမှာ ID RSA ဆိုတဲ့ file ကိုခုနတုန်းက Kali ကိုလှမ်းပို့ပါမှာ SSH နဲ့အာအဲ့မှာအတိုင်းပတ်တာ SSH မတုံးတက်တဲ့လူတွေတိုင်းပတ်ပြီနော်အဲ့ဒါမို့လို့နည်းနည်းလေးဟိုမသိဘူးဆိုတဲ့လူတွေကဘယ်လိုလုပ်လို့ရလဲဆိုတော့ how to transfer SSH ပေါ့နော် SSH နဲ့ data transfer ဘယ်လိုလုပ်လဲပေါ့နော်အဲ့မှာ YouTube မှာရှာကြည့်ပေါ့နော်လွယ်လေ comment အောက်မှာရှိတယ် SCP ကိုတောင်းရ နော်အဲ့တော့ကွက်ကိုရှာကြည့်ကွက်ကိုလေးလာတက်တက်အကျင်လေးရအောင်လုပ်ကြည့်ပါတော့နော်အာဘယ်လိုမျိုးလေးလာလဲဘယ်လိုမျိုးအယူကျူမှာတွားပြီးရော့ကြည့်မလဲပေါ့နော်โอเคဒါဆိုရင်ကျတို့နားလည်မယ်ထင်တယ်နော်အဲ့တော့ crawl လိုက်ရင် password တစ်ခုရအောင်ပဲ password တစ်ခုရရင် crawl တောင်းကအာ password.txt ကို key နဲ့ဝင်လာ key နဲ့ဝင်လာလိုက်တဲ့ခါကျရင် password.txt ကိုဖြန့်ကြည့်လို့ရမယ်လွယ်လွယ်လေးနော်ဘာမှမခက်ဘူးโอเคအဲ့တော့ကျွန်တော်ဒီမှာဖြေပြသွားတာကဖြေပြသွားတာကမိကုန်းနှစ်ခါ sorry မဖြေပြရဲမိကုန်းဆိုတော့ကျဒီအောက်ဆုံးမိကုန်းရဲ့ အ so, ောင်ဆုံးမေးခွန်းကအပိုဆောင်းအား headether ထားတာတွေရှားတယ်啊 view for tighter เนี่ยကျတော့ဒီ hash cracking မဖြစ်တော့တာကျန်တာကြီးကျွန်တော်အကုန်လုံးဖြည့်ပြသွားရတယ်ဗောနော်ဒီ hydra လေးတုံးရတယ်ကျတော့ user enumeration လေးပြပါရတယ်အဲ့ဒါလေးကိုခုကောက်ကိုစမ်းကြည့်ကျွန်တော်ကဒီမှာအချိန်နဲ့အရန်ကြာမှဆိုတော့ကျွန်တော်လိုက်ပြီးတော့မစမ်းပြတော့ဘူးဒီမှာဆိုတော့ဖြုံဖြင်းလေးကိုကျွန်တော်အစအ रों ့ကကျွန်တော်ရှင်းပြ बो ရ යි ဒီကောင်ကိုလည်းကျွန်တော်ရှင်းပြ बो ရ යි ဗောနော်အဓိကကျတော့အဲ့ဒီရွှေ့ရတဲ့နေရာလေးပဲတိုင်ပတ်မယ်ညကျွမ်းစာ reply နဲ့ craft for အာမရှိလို့ဗောနော်ကျတော့ဒီမှာပြောနေနားလဲခြင်းမားနားလဲလေးမယ်ခုကောက်ကိုစမ်းကြည့်ပို့ပြီးတော့ မြင်တာရတယ်ပေါ့နော်အဓိက methodology တစ်ခုရမယ်ပေါ့ data အဲထားမလို့ကျုပ် session တစ်ခုကို testin လုပ်မယ်ကျုပ်ဘယ်ကနေဆက်လို့ရမလဲမသိဘူးအဲ့လိုမျိုးဆိုကျုပ် type ပတ်တယ်ပေါ့နော်ဒီ trim ဘီကအဲ့လိုမျိုးဒီအဆင့်ဆင့်လဝမယ်ဟာလေးတွေမိကုံးလေးတွေမိရတဲ့အထဲကြောင်းအဆင့်အများကြီးပြည်တယ်အဲ့တော့ဒီဘက်ကို scan ကြီးကြပါဒီ final password ဘလောက်ရလဲဒါကလေးလုံးဝမလုပ်တတ်ဘူးဆိုတော့ဒီပုံမှာရှိတယ်သူတင်ပေးရတယ်ရှိတယ်ဟောအဲ့လိုကြည့်ပြီးတော့လေ့လာလို့ရတယ်နော် okay ဒါဆိုရင်တော့ဒီ value ကတက်တော့ပါပဲ और ဒါနဲ့ကျွန်တော်ဒီမှာသုံးပြသွားတဲ့ဟာဒီပေါ့နော်မတိမတိဘို့မတိဆိုတော့လည်းကျွန်တော်ဆီမှာတက်တက်လာတက်လို့ရတယ်ပေါ့နော်ဒါဒီတော့မဟုတ်ဘူးကျွန်တော်မှာ cyber security နဲ့ link net တို့ပါတော့ရှိတယ်ပေါ့နော်ဒီမှာဆိုရင် link net မရတဲ့လူတွေဆိုရင်အရန် type ပတ်မှာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီ private escalation က user နဲ့ link net link net က user တွေဘယ်လိုပြောပြမှာ user modify နေအရန်ရှုပ်တယ်ပေါ့နော် user modify နေ permission တွေရှုပ်တယ် အဲ့အဲ့အတွက်ကြောင့်ကျွန်တော်တို့က link နဲ့မှာဒီ user name ပတ်သက်တာ user management လုပ်တာလေ group management လုပ်တာလေ permission တွေမလေးလာတာဆိုရင်မျှဒီအောက်ဆုံးအမေကောင်ဖြည့်လို့မရအောင်မသိဘူးဘာမှမသိတော့ permission တိုင်းဘာလို့ permission တိုင်းဖြစ်တာလဲမသိတော့နော်နော်အဲ့အဲ့လိုမျိုးလိုအပ်တယ်ပေါ့နော်ကိုကလုတ်တာလုတ်လိုက်တယ် permission တော့မရှိဟုတ်တယ်ကိုယ့်ရဲ့ account ကဘာလို့ permission မရှိရလဲမသိဘူးနော်အဲ့လိုမျိုးဆိုတော့လေအဆင်မပြေဘူးကိုကတခုလိုအပ်နေမှာ foundation ကမရှိဘူးဖြစ်နေမှာပေါ့နော် အဲ့ဒါကြောင့်အဲ့လိုမျိုးမဖြစ်ချင်ဘူးဆိုရင်ကျွန်တော်စီမှာ linen လာတက်လို့ရတယ်ပေါ့နော်ကျွန်တော်အဲ့ဒီ user user modify နေဆိုရင်ကျွန်တော် linen မှာသိကျွန်တော် linen class မှာသူသိချာတင်မိတယ်ပေါ့နော်အဲ့ဒီ private escalation ဆိုတာလည်းဘာမှမသိဘူးလား user level ပြင်တယ်တော့ပြောတာပေါ့နော်အဲ့လိုမျိုး theory တွေပေါ့ theory တွေတင်တဲ့ cyber security class လေးရှိတယ်ပေါ့နော်အဲ့ဒါကြောင့်အဲစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ page မှာလာပြီးတော့သင်တန်းတွေပါရီစုံစမ်းလို့ရပါတယ်ပလေလို့ဒီမှာဖြည့်ပြထားတဲ့ဟာတွေကိုကျလို့နားမလဲဘူးအကူအညီလိုအပ်တယ်ဆိုလဲကျွန်တော်ရဲ့ page မှာလာပြီးတော့မေးလို့ရပါတယ် โอเคอ่ะそういうเนาะဒီဗီဒီယိုလေးကလောက်ပါပဲနောက်ထပ်ဗီဒီယိုမှာကျတို့ပြန်တွေ့ပါအောင်မျှော်လင့်ជួបတွေ့ပါမယ်ခင်ဗျာ